စကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့စတင်ပစ်ခတ်တာကြောင့်ကရင်ပြည်နယ်မြောက်ရီမြို့တောင်ဘက်9မိုင်ခန့်အကွာမှာရှိတဲ့မက်ထော်တလီကျေးရွာအနီးမှာဒီကနေ့ဒီဇင်ဘာလ29ရက်နေ့မနက်အစောပိုင်းမှာနှစ်ဖက်တိုက်ပွဲပြင်းထန်ပြီးနှစ်ဖက်စလုံးထိခိုက်သေဆုံးမှုတွေရှိတယ်လို့ကရင်မြို့သားအစီယုံ KNU နဲ့မြေပြင်မှာရှိနေသူတွေကပြောပါတယ်မနက်4နာရီကျော်လောက်ကစပြီးစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်အဲ့ဒီဒေသကမက်ထော်တလီအပါအဝင်နေရာ၄ခုမှာတိုက်ပွဲတွေဖြစ်နေတာလို့ခရန်ယူရဲ့နိုင်ငံညာရေးဌာနတာဝန်ခံပရိုဆော့တော်နီကမြန်မာနိုင်ငံကိုပြောပါတယ်စီရီးရတော့ဖိအားပေးတာတော့အများကြီးရှိတယ်လည်းနဲ့ကြီးတယ်အရန်ကရောပြစ်တယ်ဆိုတော့မနေ့ကလေး၄နာရီရာကျွန်တော်တို့ကြားနေရတာဟိုမူလေးနဲ့အတူလေအဲ့ဒါကျွန်တော်နောက်ဆုံးသိရတာတော့တိုက်ပွဲဖြစ်တဲ့နေရာ၄ခုတောင်ရှိတယ်လို့အဲ့ဒီဒါတဝိုက်ပေါ့နော်နောက်တော့ထိခိုက်ကြဆုံးမှုတော့ရှိတာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့အစီအစဉ်ရေးတိကျရကျွန်တော်တို့မရနိုင်ဘူးအဲ့ဒီဆက်ပါတော်တို့ပြောနိုင်တာကတော့ဥသူရဲ့ဒီလိုဆက်လုပ်နေတဲ့အပေါ်မှာကျွန်တော်ထူးခြားပါတော့မရှိဘူးကိုလုံးစရာရှိတာလောက်ပါမှာကုကန်တော်လုံးမှုဆိုတာလည်းအချိန်မှပြီးနိုင်မှာဆိုတော့ဒါဥစားကတိကမှပြောလို့မရဘူးသို့သော်ညာလည်းပဲမတရားမှုကိုကောင်းကောင်းမခံနိုင်ဘူးဆိုတော့ဒါတင်ရှာပြသလိုက်တယ်ဟောလေးစရာမြောက်ရီမြို့နယ်သုံးမိုင်ခန့်အကွာမြစ်တာလင်းမြိုင်ကျေးရွာအနီးကနေစစ်ကောင်စီတပ်တွေဘက်ကမနက်၄နာရီ6မိနစ်ကစပြီးလနဲ့ဂျီရီနဲ့စတင်ပစ်ခတ်ရာကနေနှစ်ဖက်တိုက်ပွဲဖြစ်ခဲ့ပြီးမနက်9နာရီဝန်းကျင်မှာတော့အင်အားမမျှတာကြောင့်ကင်းအမျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေဘက်ကမက်ထော်တလီဘက်ကနေခိတ္တဆုတ်ခွာလာခဲ့ရတယ်လို့စစ်ကောင်စီကလက်နက်ကင်ပြီးပြန်တိုက်နေတဲ့ CDM တက်ချက်ကြီးတူကဒီကနေ့မွန်လွယ်ပိုင်းမှာပြောပြပါဗျာ။အဲတိတိကျကျဆို4နာရီ6မိနစ်ကစဖြစ်တာ။လက်ကြီးနဲ့စဖြစ်တာဒီဘက်ကလည်း RPG နဲ့ပြန်ပြဲတယ်။အစားတော့ဒီကားလုံးတော့ပြပြနားသွားတာပဲပေါ့ချက်ပေါ့ချက်ဆိုဒီနေ့ကတော့မရအပြတ်တက်ကိုပြစ်ပြဒါမပြီးဘူး9နာရီလောက်မှပြီးတယ်ကျွန်တော်တိတိလောက်ကတော့ဒီဘက်ကထုတ်လိုက်တာသူတို့နေရာကိုတလုံးကြတယ်အဲသူတို့ဝစ်တဲ့နေရာမှာ RPG အလုံးတလုံးကြတယ်ဖူတီနှလုံးကြတယ်အဲ့တော့သူလည်းထိခိုက်တော့ရှိမှာပဲသူတို့လူထိတဲ့အတွက်သူတို့ဘက်ကဟိုကလက်နက်ကြီးစတိုက်ကြည့်တယ်စတိုက်ထူတာနားကမနာတာနှလုံးစတိုက်တောင်ထူလာပလွတ်ပလွတ်နဲ့ဖုံဖုံသူပဲလနဲ့ကြီးအကာအကွယ်ယူပြီးသူတက်လာဘလနဲ့ကြီးပြည့်ကုန်တယ်။တက်လာတဲ့အရင်ကသူတို့ကြာထုတ်တဲ့အရင်က150 200လောက်တော့ရှိတော်တော်များဂျင်းမောင်တန်းပြီးတက်လာကြာဆိုတဲ့အတိုင်းကတော်တော်ဟိနေ။အရင်မမျှတော့လက်တလုံးပြန်ဆုပ်ပြီးလာတဲ့သဘော။ဒီကနေ့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကထိခိုက်သေဆုံးမှုတွေရှိတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကလည်းတဦးသေဆုံးပြီးသုံးဦးဒဏ်ရာရတယ်လို့မြေပြင်သတင်းတွေအရသိရပေမဲ့မြန်မာနိုင်ငံကတရားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ဒါအပြင်ဒီကနေ့မွန်လွယ်ပိုင်းမှာစစ်ကောင်စီဘက်ကရဟယင်20နဲ့လေကြောင်းပစ်ကူလာရောက်ပြီးဘုံကျဲတဲ့အပြင်စစ်တပ်တွေနဲ့ပါပစ်ခတ်ခဲ့တယ်လို့လည်း KNL တပ်ဖွဲ့ဝင်တဦးကပြောပါရယ်။ KNU တပ်မဟာ6နယ်မြေ၄ကိတ်ကော်မြို့တစ်မှာခိုးလုံနေသူတွေကိုစစ်တပ်ကဒီဇင်ဘာလ14ရက်နေ့မှာအတင်းအကျပ်ဝင်ရောက်ရှာဖွေဖမ်းဆီးရာကနေ KNL ဥဆောင်တဲ့ပူပေါင်းအဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားခဲ့တာပါ။အဲ့ဒီနောက်မြေပြင်မှာအထိနာတဲ့စစ်ကောင်စီတပ်ကလက်နက်ကြီးပစ်ကူအပြင်လေကြောင်းပစ်ကူတွေနဲ့ပါတိုက်ခိုက်လာတာကြောင့်အမျိုးသမီးတွေကလေးတငယ်တွေနဲ့တက်ကြီးရွယ်အိုတွေအပါအဝင်စစ်ပေးရှောင်ပြည်သူ1000ကျော်ဟာထိုင်းနိုင်ငံဘက်အချမ်းနဲ့ထိုင်းမြန်မာနယ်စပ်တစ်လျှောက်မှာထွက်ပြေးခိုးလုံနေကြရတယ်လို့ KNU တာဝန်ရှိသူကပြောထားပါတယ်ခင်ဗျာ။ဟာပြည်နေပြီ။ဟာဟာဟာ